မြန်မာနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်မှုဆိုလို့ရှိရင်နောက်တက်လာမယ့်အစိုးရအနေနဲ့နိုင်ငံတကာကမျှော်လင့်သတ်မှတ်ထားတဲ့စံသတ်မှတ်ချက်တွေနဲ့ညီနိုင်ငံရေးပြည်ပြောင်းလဲမှုတွေဆောင်ရွက်ဖို့လိုတဲ့အကြောင်းစီးပွားရေးပညာရှင်တွေကသုံးသပ်ပြောကြပါရယ်အမေရိကန်ပြည်တော်စုဝါရှင်တန်မြို့တော်ခြေဆိုင် We have this, economists have this expression about the commanding heights of the economy. ဒါတွေကိုစစ်တပ်ကပဲအဓိကချုပ်ကင်ထားတော့မှာတိုက်ရိုက်ဒါမှမဟုတ်သူတို့ရဲ့စီးပွားရေးလှုပ်ဖော်ကင်ဘက်လူတစုကသာချုပ်ကင်ထားတာပါစီးပွားရေးလှုပ်ပိုင်ခွင့်အကျိုးခံစားခွင့်တွေတခြားသူတွေကိုဘယ်လိုခွဲဝေပေးမယ်ဆိုတာကျွန်တော်တို့မသိပါဘူးလာမယ့်လာတွေအတွင်းမှာနိုင်ငံရေးအာဏာခွဲဝေကျင့်သုံးမှုမျိုးတွေရှိကောင်းရှိလာခဲ့မယ်ဆိုရင်စီးပွားရေးလှုပ်ပိုင်ခွင့်တွေကိုလည်းတခြားသူတ
I would say immense uncertainty. They want to create a business friendly environment. Se suya khong song ni ka do myama nang ngan ko si bwa yi lou ngan ni sin pye pye lou kain lu ya de niya de khu phit yaw pyaung le me so bi lo pyaw ni ba de di chin ni myo ri yo phit nai ma da la khmyar phit la wo twae ba ri lu wat de lo myin ma da le. There are Burmese economists who understand very well. Myama nang ngan si bwa yi kaung la aw ba lou tin ne so da myama si bwa yi pinya shin ni kaung kaung di ba de tacha nang ngan da ga ngwe chi apwe si de kababan a sha phun pyo yi ban ni ka ni bi lo The United States has imposed economic sanctions against Burmese region. Now the check are all Megan Bidonzu, yes, you are a peso, Dankamu. The reason why the sanctions have not had a greater impact on Sibai Danka Peso Muri, Matia Pu Suraga, Nemaninga, Indian Nangani Pete, Teo India, Thein Singapore, Sarin Nangani, Gondwe Yeri, Lonely Nine Dobabe. I have to say as a macro economist that macro sibai pinya shin tiao ni ne chano pyo nai na ga macro sibai sne chi tuk lo ma pyaung le nai be ne sibai a chou khan sa kwe ne go pi du re ba ya yu pai sai nai aw mya we pe nai ne chi ni ma phit nai ma u yin ni myauk nan mu ye a chou myat go lu ne su ga be ya yu ni da myo ga tai pi sibai tuk lo go pyaung le aw ma lou nai ma u how about the time between the Burmese region maninga ni ne siou chui ga ni yatha so ya pyaung le me so yin nainga da ga ngwe che phwe si ri phit de a sha phu myo yi ban nu ka ba ban nu ga ni ku nyi ri yo ma ya nai mu la khmyar a yin nit de ja yi dilo ku nyi ri ma be ga ba u di ro ngwe che phwe si ri ne myama nainga sat san yi ye shin ma pyaung le taw u la la yin mi ba da la khmyar it is a fact that the world bank ka ba ban nu a sha phu myo yi ban nu ga myama phi ko ku nyi ma pe bo American
Dilo kunyire machagin yala me lo myole me so yin let twe macha bu lo be chano pyo chin ma de naingan tkhu ne tkhu cha lu da chin sa na thauk tha de tacha kunyi myo re law phe ya nai ne lo chano pyo chin ma de Cambodian Nangama, Noemalana, Senianiga, Luton Yajo, Lu OPP, Tisongare, Pipiha, Nangaya Kitty, the Mama, Suazon, Jigwe, where Pia, Subi, Cambodia, Soya Gongs on Riga, Yoware, Moya di Gonjin Bari, Jigazapuro, Drain, Luri Jolan, the Jar, Trabi Jara, Jang, the Raboma, Lu OPP, Toyajo, Tisongarawa, Fran Pingani, the Rinna, Brian Gover, the Rin Pipu Tarago, Mokwan, you got Pia Pivali Meshi. ကျွန်းရှိရာကိုသွားတဲ့တရားကလူအုပ်၄ချိန်ကြောင့်ရိုင်းကြလာတာကိုထိတ်တလန့်ဖြစ်ပြီးတော့အတင်းတိုးဝေပြေးလွှားကြရာကနေအခုလိုဖြစ်ကိုကြုံတွေ့ခဲ့ကြရတာပါ။နှွမ်းပင်မြို့ကစေယုံတွေမှာတေဆုံးသူတွေတဲကပျောက်ဆုံးနေတဲ့မိသားစုဝင်တွေကိုလိုက်လံရှာဖွေကြသူတွေနဲ့ပြည့်နှံ့နေပါတယ်။နှွမ်းပင်မြို့မြစ်အရှိမှာကျင်းပါတဲ့မိုးရသည့်ကုန်စုံနဲ့အထိတ်အမှတ်ကြီးရေကစားပွဲတော်ကိုလူပေါ
ဒီအချိန်ကလူတွေဟာရှေ့တိုးမရနောက်ဆုံးမရနဲ့ပြိမိနေခဲ့ကြပါတယ်လူတွေကကြောက်လန့်တကြားနဲ့တရားပေါ်ကနေလွတ်အောင်အတင်းတိုးကြရုံထွက်ကြရတာကနေတန်နေမိကုန်ကြတာလို့ဒီအဖြစ်ကိုကိုယ်တိုင်ကြုံတွေ့ခဲ့ရသူ ဖီယွန်စရီလိကပြောပါတယ်အဲ့ဒီအချိန်ကတရားပေါ်မှာလူတွေကကြက်ညံ့နေပြီးအသက်ရှူလို့မရတော့ဘူးဘဲကူမှလည်းရွှေ့လို့မရတော့လောက်အောင်ဖြစ်သွားခဲ့တာ ကျန်ရတဲ့မိသားစုတွေကသက်ဆိုင်ရာအလောင်းတွေကိုစေးရုံတွေကနေပြန်တဲရမှာအစိုးရကကူညီဆောင်ရွက်ပေးနေပါတယ်အမျိုးသားသဘာဝဘေးရန်ဆိုင်ရာကော်မတီရဲ့လက်ထောက်အကြီးအကဲနှိမ်ပန်တာကတော့အခုချိန်ထိဘဲသူဘဲဝါဆိုတာအတည်ပြုနိုင်တဲ့အလောင်းက90နဲ့60ရာခိုင်နှုန်းလောက်ပဲရှိပါသေးတယ်အဲ့ဒီလိုမိသားစုကရှာတွေ့တဲ့ရုပ်အလောင်းတွေကိုလေမော်ရောင်အခောင်းတွေနဲ့သူတို့နေရှိရာပြည်နယ်ရောက်အောင်က
ယ်ပျော်ပွဲရှင်ပွဲကနေအလွန်ကိုကြေကွဲဝမ်းနည်းစရာကောင်းတဲ့အဖြစ်မျိုးကိုရုတ်တရက်ပြောင်းလဲသွားရတာဘာကြောင့်လဲဆိုတာသိရဖို့နိုင်ငံတော်တာဝန်ရှိသူတွေကစုံစမ်းစစ်ဆေးရေးကော်မတီတရက်ကိုလည်းဖွဲ့စည်းပေးခဲ့ပါတယ်တောင်နဲ့မြောက်ကိုရီးယားနှစ်နိုင်ငံအကြားဆေးတင်းမာမှုအခြေအနေတွေကိုဒီထက်ပိုပြီးတော့ကြီးထွားမလာအောင်အတက်နိုင်ဆုံးထိန်းသိမ်းနဲ့ဆောင်ရွက်သွားပါမယ်လို့တောင်ကိုရီးယားနိုင်ငံခေါင်းဆောင်တွေကတော့ပြောနေပါတယ်။ဒါပေမဲ့လည်းမြောက်ကိုရီးယားဘက်ကဆက်ပြီးတော့ဆေးရတိုက်ခိုက်ရန်စနေဦးမယ်ဆိုရင်တော့တောင်ကိုရီးယားဘက်ကပြင်းပြင်းထန်ထန်ကိုတုံ့ပြန်ရလိမ့်မယ်လို့လည်းဆိုပါတယ်။ကိုရိုနီနင်းကတင်ပြထားပါတယ်ခင်ဗျာ။မြောက်ကိုရီးယားဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့ရောင်ဖြုန်းကျွန်းနားမှာတောင်ကိုရီးယားစစ်တပ်ကတပ်အင်အားတွေတိုးချက်ချထားလိုက်ပါတယ်။ဒီတိုက်ခိုက်မှုကိုရှုံ့ချတဲ့ဆုံးဖြတ်ချက်တရက်ကိုလည်းတောင်ကိုရီးယားအမျိုးသားလွှတ်တော်ကချက်မှတ်လိုက်ပါတယ်။အမေရိကန်ရည်ရဲ့လေရင်တင်စစ်သင်္ဘောကြီး USS George Washington ကတော့နိုဝင်ဘာလ24ရက်နေ့ကကိုရီးယားကျွန်းဆွယ်အနောက်ဘက်ပင်လယ်ဝါရဲကိုရောက်ရှိလာခဲ့ပြီးတော့အမေရိကန်နဲ့တောင်ကိုရီးယားပူးတွဲရည်တပ်စေးလေ့ကျင့်မှုစတင်မှာဖြစ်ပါတယ်။ဒီလိုစေးလေ့ကျင့်မှုတွေလှုပ်လာခဲ့မယ်ဆိုရင်နောက်ထပ်တိုက်ခိုက်မှုတွေဆက်လုပ်သွားမယ်လို့မြောက်ကိုရီးယားဘက်ကချိန်ချောက်ထားပြီးတော့တရုတ်နိုင်ငံကတော့တရုတ်အရှိဘက်ကမ်းခြေနဲ့ကိုရီးယားကျွန်းဆွယ်နာအမေရိကန်ရည်တပ်ရဲ့လေရင်တင်စစ်သင်္ဘောရောက်လာမှာကိုစိုးရိမ်တယ်လို့ထုတ်ဖော်ပြောဆိုထားပြီးသားပါ။အငြိမ်းစားပူချုပ်ကြီးတဦးဖြစ်တဲ့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးခင်ထေးယုံကတော့တောင်ကိုရီးယားကအမေရိကန်တပ်ဖွဲ့အင်အား 3,000 လောက်ကိုကုတ်ကဲနေတဲ့အမေရိကန်စစ်စေးဌာနချုပ်နဲ့ဆက်လက်ပူးပေါင်းဆောင်ရွက်သွားမှာဖြစ်တဲ့အကြောင်းနဲ့သတိထားဆောင်ကြည့်မှုတွေကိုလည်းအစင်တိုးသတ်မှတ်ထားတဲ့အကြောင်းဖြစ်ဖြစ်ချင်းတွေကတုံ့ပြန်ပြောဆိုခဲ့ပါတယ်။ရွေးမလာ23ရက်နေ့ကလူနေထူထပ်တဲ့ရောင်ဖြွန်းကျုံးပေါ်ကိုမြောက်ကိုရီးယားဘက်ကလက်နက်ကြီးတွေနဲ့ဒရဇက်ပစ်ခတ်တိုက်ခိုက်ခဲ့တာပါတောင်ကိုရီးယားမရင်းတပ်သား2ယောက်နဲ့အရသား2ယောက်တို့တေဆုံးခဲ့ကြပြီးတော့အရသား3ယောက်အပါအဝင်လူပေါင်း18ယောက်ဒဏ်ရာရရှိသွားခဲ့ကြပါတယ်ဒီတစ်ချိန်အပြန်အလှန်ပစ်ခတ်မှုတွေဟာကိုရီးယားစစ်ပွဲပြီးဆုံးခဲ့တဲ့1953ခုနှစ်နောက်ပိုင်းတောင်နဲ့မြောက်ကိုရီးယားနှစ်နိုင်ငံအကြားအပြင်းထန်ဆုံးထိတိုက်ရင်ဆိုင်ရမှုဖြစ်ပါတယ်အမေရိကန်ပြည်ထောင်စုကတော့မြောက်ကိုရီးယားဘက်ကကျူးကျော်ရန်စားတဲ့လုပ်ရက်တွေကိုချက်ချင်းရပ်ဆိုင်ဖို့တောင်းဆိုထားပြီးတော့တောင်ကိုရီးယားကိုကာကွယ်ရေးအတွက်ကူညီဆောင်ရွက်မယ်အကြောင်းဂရီပေးပြောဆိုထားပါတယ်။မြောက်ကိုရီးယားရဲ့အခုလိုတိုက်ခိုက်မှုဟာစစ်ရေးအရရန်လိုမှုကိုပြပြသားသားပြသလိုက်တာဖြစ်တယ်လို့တောင်ကိုရီးယားသမ္မတအီမြောင်ဘက်ကပြောကြားခဲ့ပြီးတော့မြောက်ကိုရီးယားကဆက်ပြီးတိုက်ခိုက်နေမယ်ဆိုရင်ဒီထဲမှာကပိုဆိုးနိုင်တဲ့တောင်ကိုရီးယားရဲ့တုံ့ပြန်မှုတွေနဲ့ရင်ဆိုင်ရလိမ့်မယ်လို့လည်းဂရီပေးပြောဆိုထားပါတယ်ခင်ဗျာ။